ရန်ကုန်စတော့ရှယ်ယာဈေးကွက်ရဲ့တနစ်ခွဲကျော်တက်တန်းအတွင်းရှယ်ယာဈေးနှုန်းတွေကအနှိမ်ဆုံးအခြေအနေတွေကိုရောက်ရှိနေပါတယ်။ကျော်ဈေးကတည်ငြိမ်ပစ်ပို့ထားပါတယ်ရှင်။ရန်ကုန်စတော့ရှယ်ယာရောင်းဝယ်ဈေးကွက်ထဲမှာရှယ်ယာရောင်းချနေတဲ့ကုမ္ပဏီတွေအားလုံးရဲ့ရှယ်ယာဈေးတွေဟာကျဆင်းလာပါတယ်။ဒီလိုရှယ်ယာဈေးနှုန်းတွေကျဆင်းလာတာဟာဆိုရင်ရန်ကုန်စတော့ရှယ်ယာတက်တန်းတစ်လျှောက်မှာအနှိမ်ဆုံးရှယ်ယာဈေးနှုန်းတွေထိရောက်ရှိလာတာပဲဖြစ်ပါတယ်။ဒီကွက်အခြေအနေကတော့ဘုရားဝေလေးလူစိတ်ဝင်စားမှုနည်းလို့ပေါ့။စိတ်ဝင်စားမှုနည်းတဲ့အတွက်ကြောင့်ကျွန်တော်တို့ရှယ်ယာဈေးကွက်ကိုတည်ပြီးစိတ်ဝင်စားကြလို့ပေါ့။စတော့လက်ရှိအခြေအနေကတော့ဟိုဟာဈေးကွက်အခြေအနေကညှိနေတာပေါ့နော်။ဘူးဈေးကွက်အခြေအနေတော့တည်မကောင်းဘူး။ဘူးဆိုတာတော့ဒီအတက်ကြမရှိရင်တော့လူတွေကစိတ်ဝင်စားဖို့တော့အဲ့ဒါပဲတည်ရပါမယ်။ဒီလိုရှယ်ယာဈေးနှုန်းတွေနေဆုံးခြေနေကိုရောက်ရှိလာပြီမယ်။ရှယ်ယာဝယ်ယူလိုတဲ့သူတွေကတော်တော်လေးနည်းနေပါလေ။ဒီလိုနှိမ့်ဈေးမှာရှယ်ယာရောင်းဝယ်ဈေးကွက်ကလည်းတိတိတသားကျဆင်းနေပါလေ။ဝယ်သူကထွက်မလာဘူး။ဝယ်သူကထွက်မလာဘူး။ဘာဘလို့တော့ပိတ်တော့တယ်။စိတ်မဝင်စားလို့လား။ဒါမှမဟုတ်လူတွေကြောက်ကြလို့လား။ကြောက်ကြလို့လား။မသိဘူးဒီရှယ်ယာဝယ်ရမှာကြောက်ကြလို့လားမသိဘူး။နည်းနည်းအတွင်းမှာတော့လူကတော့မမြတ်သေးပါဘူးရှယ်ယာတို့ပဲလို့ဝယ်တဲ့လူတွေကတော့ရေရှည်အတွက်ပြောရဲဆိုရင်နည်းနည်းအတွင်းမှာအနည်းဆုံးတော့နော်ဘယ်လိုတော့ဆုံးကြတာပေါ့နိုဝင်ဘာလ14ရက်နေ့မှာတော့ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာ FMI ရှယ်ယာပေါက်ဈေးက12,000တီလဝါရှယ်ယာပေါက်ဈေးကအကျပ်3,150မြန်မာနိုင်ငံသားများဘဏ်ရှယ်ယာပေါက်ဈေးကအကျပ် 8,000 နဲ့ပထမပုဂ္ဂလိကဘဏ်ရှယ်ယာပေါက်ဈေးကတော့အကျပ်25,500ပေါက်ဈေးရှိနေပါတယ်ကျွန်တော်ကတော့ကြော်စီရပါ